တာနိုင်ငံဒိုဟာမြို့ကတရေလျှောက်လို့ပိတ်ထားရတဲ့ကွန်ဒိုတိုက်ကြီးကိုသွားမှာဖြစ်ပါတယ်။ဒီညဆက်နှံ့နေရှိပါဘူး။ဒါမဲ့ကားတွေကတော့ရှိနေတော့မယ်။ကားတွေကတော့ရှိနေတော့မယ်။ဒါကျွန်တော်တို့နေရရွက်ကွန်းနဲ့တော့ပြီးပါတယ်။ကျွန်တော်ဒီကွန်းမှာလမ်းကိုစောင့်နေပါတယ်။ကျွန်တော်ပြောတဲ့တိုက်ကြီးကဟိုးရှေ့ကကျွန်တော်ကိုဇွန်းဆွဲပြကျွန်တော်ဟိုးရှေ့ကမြင်နေရတဲ့အဲ့တိုက်ကြီးပဲဖြစ်တယ်။အမီးတွေလည်းမှောင်နေတယ်ဒီတိုက်ကခံမောင်းရာနဲ့ရှိပြီးဖွဲ့စည်းထားပြီးတော့ဒီချိန်ကြီးဘယ်လိုမနေကြအောင်ဘာလို့ကားလမ်းကိုတော့စောင့်နေရပါလဲ။ Okay.ก็จะไม่ใช่หรอกพูดแต่ฉันก็เจอไต้จี้ขึ้นมาไต้จี้สียกออกไปแล้วก็ดิบะเปน้ํามาซี้ยงกูก็ใช่บาร์ไอ้ซี้ยงก็เลยกูไปไปไปสรเอาเราอควินปอกตะกาพ่นทาล่ะตั้วจี้อ๋อเราพ่นทาให้เราวนยีนี่แท้หลอกตัววนจี้วนจี้บามั้ยทําไมเนี่ยจอกบาร์ครับตึกตอแล้วไม่สั่นเยอะออกမရှင်းတော့နောက်ဘက်ကတော့ဝင်တော့ပါတယ်။ကဲလိုက်ခဲ့ကြအောင်နော်။ဟာလို့စစ်စစ်ဘောင်းဒီတိုက်ကတော့ဖြစ်ခါရှိပါတယ်။ဆံမောင်းရရှိရှိ။တစ်တိုင်းလုံးလို့မနေပါဘူး။တကားကတော့လည်းဖြစ်မှာတော့ဖြစ်မှာတော့လမ်းနေဖြစ်နေပါတယ်။တကားသာတော့ခတ်တာပါလေ။ကျွန်တော်မောင်မင်းနေတာ။အားတော့ခတ်တာ။ကျွန်တော်တို့နောက်ဆုံးကိုသွားကြည့်ရအောင်။ကျွန်တော်ခုနောက်လန်းနေပြီးတော့ဝင်ကြည့်ပါမယ်ခင်ဗျာ။လူချေတိတ်ဆိတ်နေတယ်။ရှင်းနာမှာလူတယောက်တော့တွေ့ပါတယ်။ဒါပေမဲ့လက်မချက်ခဏကတော့ဒီစကားကြီးဖွင့်ထားတာတော့တွေ့တယ်။ပြောရစကားကြီးပိတ်ထား။ Okay. All right. ဒါတော့ site တစ်ခုလုံးနေအကြောင်းသူတို့ပေးဝင်တာဖြစ်မယ်။ကြိုက်ကြည့်ဖြစ်ပါတယ်။ပြောနေကြတာကတော့ဒီအောင်ဒီဘက်ကနေလမ်းရိုက်ပြပါမယ်။ဟောဒီတိုက်ကြီးဖြစ်ပါတယ်။ဒီတိုက်ကြီးဟာအခမ်းအနားနဲ့ရှိပြီးရှိတယ်။ဒါပေမဲ့လူမနေတော့9နှစ်လောက်ရှိပြီလို့သိရပါတယ်။ဘာကြောင့်လဲဆိုတော့ဒီမှာလူသေးတဲ့အဆင့်ထီတောင်ဖြစ်တဲ့ကျန်းတယ်လို့ပြောပါတယ်ဂျင်တွေရှိတယ်အဲ့ဂျင်တွေကဒီတိုက်မှာနေတဲ့လူတွေမှာလူကြီးတွေခလေးတွေဆိုရင်ခဏရေချိုးကန်းထဲမှာပျောက်တယ်အဲ့လိုဖြစ်ပြီးနောက်ပိုင်းလူသေးတဲ့အဆင့်ထီတောင်မှာသူတို့လှုပ်လာကြတယ်လို့သိရပါတယ်ခင်ဗျာအားကြောင့်မလို့ဒီတိုက်မှာလူမနေတော့တာလို့လည်းပြောကြပါတယ်ကျွန်တော်လည်းကြက်ကြက်စက်မရိုက်ရတော့ပါဘူးဒါတော့ကြောက်လာတယ်လူချေလဲတိတ်နေပြီမရှိတော့ဘူးဆိုတော့ကျွန်တော်အခုပြန်มาတော့မယ်ဒီတိုက်ကဒီတိုက်ရဲ့နာမည်လည်းမသိဘူးဟောဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့တာဝါဆိုရင်သူ့ရဲ့တာဝါအတိုင်းနာမည်ရှိပါတယ်ဟောဟိုကမြင်နေရတဲ့ဆူတန်တာဝါသူကတော့မီးတွေပါထုံထားတယ်အောက်မှာစူပါမားကတ်ဖွင့်ထားတယ်ဒါပေမဲ့အိမ်မှာတရေချောက်လို့လူမနေဘူးလို့ပြောရတယ်ဘေးအဲ့တိုက်ရဲ့ဘေးတိုက်မှာကျွန်တော်နေခဲ့ဘူးပါတယ်ဟုတ်ဒီတိုက်ကတော့တော်တော်ဆိုးဆိုးပါပဲပိတ်ထားတာ9နှစ်လောက်ရှိပြီကတ္တာမှာလူကြီးအိမ်ခန်းငားနေလူတွေများပါတယ်အိမ်ခန်းငားနေလူတွေအများကြီးရှိတဲ့နေရာမှာဒီလိုတိုက်အကောင်ကြီးကွန်ဒိုတိုက်အကောင်ကြီးကိုဒီလိုပိတ်ထားရတယ်ဆိုတော့ပိုင်ချင်းကတော့မသိသေးရှင်ဘူးပေါ့နော်ဒါပေမဲ့လူတော်တော်များများပြောကြတာကတော့အဲ့တိုက်အထဲကိုတချို့တွေဝင်ပြီးတော့
ဟာသွားတဲ့လူတွေယူသွားတဲ့လူတွေအဲ့လိုရှိပါတယ်အဲ့ဒါကြောင့်မို့လို့ဒီတိုက်မှာလူမနေတော့တာပါတယ်လူမနေတော့ပြီဒါဒါမဲ့သူတို့ဘာကြောင့်မဖြိုဖြစ်တာလဲဆရာတွေခေါ်ပါတယ်ဆရာတွေခေါ်ပြီးဘာကြောင့်မနှင်တာလဲဒီကောင်တွေမကောင်းဆိုးရတွေမတက်ပြစ်တာလဲဆိုတော့ကျွန်တော်လည်းမသိပါဘူးကဲညတော့ဒီလောက်ပါပဲကျွန်တော်အိမ်ပြန်လိုက်ပါတော့မယ်အဲ့တော့ဆက်ကျွန်တော်နောက်လိုက်လာရင်ကျွန်တော်လည်းဒုက္ခရောက်ပါလိမ့်မယ်ဒီလိုတင်ပါရအားလုံး